မျိုးပဲမြန်မာစာပေပွဲတော်ရဲ့ပထမညမှာစာရေးဆရာကြီးကိုယ်တိုင်ပါဝင်တည်ဥဆောင်တင်ဆက်တဲ့မဟာစံညင်သူပြဇက်ကူဇန်နဝါရီ19ရက်နေ့ညကပြည်သက်တွေတောင်းတောင်းဖြတ်ဖြတ်အားပေးခဲ့ကြပါတယ်။ဘရင်ယူယူနေတဲ့တတိယတရာမဆိုင်တဲ့အလုပ်တွေဝင်လို့ရကနေတလွဲတချော်တွေဖြစ်လာတဲ့အကြောင်းတည်ဥဖော်တဲ့ဒီပြဇက်ဘာရီခုတလေဆရာကြီးဇော်ကြီးဘာသာပြန်ထားတဲ့ဒီပြဇက်ကူစာရေးဆရာချေဦးညူကဇန်ညုံးဖြစ်ပြန်လဲရေးသားပြီးတင်ဆက်တဲ့မဟာစံညင်သူပြဇက်မှာဥဖုံတာသူမောင်တာချူမောင်လှမျိုးချင်းချောင်းချံလွမ်းဝီနိုင်ရွှေကူမင်းနေအယိုးနဲ့စာရေးဆရာတွေပါဝင်ကပြခဲ့တာဖြစ်ပြီးလူတွေဟာကိုယ့်ဘဝကိုယ့်ပညာနဲ့မနေပဲမဆိုင်တဲ့အလုပ်တွေဝင်လို့ရကနေလောကကြီးမှာကမောက်ကမာတွေဖြစ်ပုံကိုသိရောထားတာဖြစ်တယ်လို့ဆိုပါရစေ1988လွန်မှာပြဇက်ရင်ကျွေးမှုပြန်လည်ထွန်းကားလာခဲ့ပေမဲ့နိုင်ငံရေးကြောင့်ပဲဒီပြဇက်တွေပြတ်သုံးခဲ့ရတယ်လို့စာရေးဆရာချေဦးညူကပြောပါတယ်ဆက်ဆောင်တွေကခန်းစားချက်တွေပါလာပြီးတီယောလောင်ပြောင်တဲ့စကလုံးတွေပါလာတာမို့စစ်ဆွေးရကပွဲမိန်တွေမချပေးခဲ့လို့ပျက်စီးခဲ့ရတယ်လို့ဆိုပါတယ်ဆက်ဆောင်တွေကရက်စက်ကရင်နဲ့အာတွေ့သွားပြီးတော့ dialogue ဒီစကားတွေကဟိုပြောဒီပြောပြောရင်လည်းပြောမိသွားမယ်ဆိုတော့အဲ့ဒီမှာနည်းနည်းဟိုကြော်ရာတွေလောင်ပြောင်လာတွေပါလိမ့်မယ်ဆိုတော့အဲ့ဒါကိုသိမနှိမ့်မြုပ်ပေါ့ကွာအဲ့တော့ policy ပြဿနာတွေပဲကခိုင်းတော့လေအစ်ဆရာတွေပြဿနာကရဲဆိုတာ1944ခုနှစ်ဂျပန်ကင်မှာ17နှစ်တိုင်နဲ့ကခဲ့တယ်1955တိအင်မတန်ကြက်တဲတဲ့ကာလမှာတော့ဆာရေးဆရာတွေကပြဿနာကပြီးတော့ဖက်စစ်ဂျပန်ကိုရတဲ့နီးလေးနဲ့တော်လိုင်းစိတ်တဲ့နိုင်ငံစိတ်တဲ့လေးပြခဲ့ကြတာရှိတယ်ဒါအစင်လာရှိအဲ့လိုစင်လာကောင်းခဲ့တဲ့အစင်လာကိုပြန်ပြီးတော့သူဆာရေးဆရာတွေပြဿနာကရဲဆိုတာလေးပြန်ပြီးပေါ်ကျင်တယ်ပေါ့အဲ့တော့ဒီအတွက်ဘယ်သူများစိတ်ဝင်စားလဲစိတ်ဝင်စားမစလို့အဲ့လိုမြန်မာစာပေအဖွဲ့နဲ့ဆက်သွယ်ပြီးတော့ပြဿနာတခေဆန်းကြရအောင်လို့အဲ့ဒါဖိတ်ခေါ်ပါတယ်သုံးရကြချင်းပါမယ်နိုဘယ်မြန်မာစာပေပွဲတော်ပထမနေ့ညမှာတော့ဇမင်းသားမန္တလေးတိန်းစော်ရဲ့ကနေတဲ့ကဘာတချင်းနဲ့စတင်ဖွင့်လှစ်ခဲ့ပြီးနန်းဝင်းရဲ့ဓာတုခေါ်သည့်အော်ပရာကိုရုပ်ရှင်တရုပ်ဆောင်တွေကတင်ဆက်ခဲ့ပါတယ်စာရေးဆရာကြီးမောင်ထင်းရဲ့အာဇာနည်မိခင်တခန်းရဲ့ပြဇာတ်ကူလည်းပြသခဲ့ပြီးမြန်မာပြည်စတားအငိမ့်နဲ့လည်းတင်ဆက်ခဲ့ပါတယ်မဟာစံကျင်သူပြဇက်ကူအချိန်ပေးလာကြည့်တဲ့စာရေးဆရာမရာသက်ပန်တောင်ဟူဆောင်ကဒီပြဇက်ကပေးလို့တဲ့ရည်ရွယ်ချက်ကကောင်းတယ်လို့စာရေးဆရာရဲ့အမှုပညာဗီဇာကိုတွေ့ရတဲ့အကြောင်းပြဇက်ဟာအစင်တန်းအရန်မြင်ပြီးငယ်စဉ်ကပြဇက်တွေကြည့်ရတဲ့အချိန်ကိုပြန်သတိရမိတယ်လို့ဆိုပါတယ်ကိုယ်တိုင်ကလည်းစာရေးဆရာဖြစ်တယ်ဆိုတဲ့အခါကျတော့စာရေးဆရာတွေကအကုန်လုံးကကိုယ့်ရဲ့ရဲဘော်ရဲဘက်တွေလည်းဖြစ်နေတော့သူတို့တွေကကလိုက်တဲ့အခါမှာသူတို့အမှုပညာပိုးလေးတွေကတကယ်ချစ်ဆရာကောင်းပါတယ်နောက်ဆရာချေဦးညိုကနေပြီးတော့ဒရိုက်တာလုပ်တယ်ဆိုတဲ့အခါကျတော့အားအောင်လာပြီးတော့ကြည့်ဖြစ်တာပေါ့နော်အချိန်ပေးပြီးတော့မှလာကြည့်ဖြစ်တယ်ဆိုတဲ့အခါကျတော့နောက်ပြီးတော့အဲ့ဒီပြဇက်ကလည်းပဲဆရာစောကြည့်ရေးတယ်ပြဇက်ကိုပြဇက်ဆိုတော့ပြဇက်ရဲ့ပေးတဲ့ themes ကလည်းကောင်းတယ်။နောက်မှာကျတို့ဘယ်လိုမျိုးဒီခေတ်နဲ့လိုက်အောင်ဘယ်လိုမျိုးပေါ့နော်ဇာညုံနဲ့ရေးထားတယ်ဘယ်လိုတို့တရုပ်ဆောင်ရမယ်ဆိုတာလည်းသိကျင်တဲ့အတွက်ကြောင့်ချိန်ပြီးတော့လာကြည့်ရပါ